တမ်းမောင်မင်းမပြန်သေးဘူးလားဘာပြောစရာရှိလို့ကျုပ်တကြီးကိုဘယ်လိုပြောမှတော့မသိပါဘူးကြီးကြီးကကျုပ်စိတ်မကောင်းဖြစ်နေတာဗျဘာဒီများစိတ်မကောင်းဖြစ်နေတာဟိုဟိုမနေ့ကကျုပ်ဘိုင်းထုံးကိုစိတ်လိမ့်မှာမနဲ့တအားပြောလိုက်မိရဲ့ကြီးကြီးကဟိုတကြီးတည်ပါတယ်ကျုပ်ရဲ့ဘဝမှာလေတခါမှသူတို့ဘာဘဝမှာနင်းနေနာနာနဲ့မပြောဘူးပါဘူးမနေ့ကကလေးဖြစ်နေတာတွေ့လိုက်တော့စိတ်ကတအားတူသွားပြီးတော့လွတ်ထွက်သွားတာဗျအဲ့ဒါ ਉਹ ဗျာကျုပ်တွေ့ပြီးစိတ်မကောင်းဖြစ်နေတာကြီးကဘာမြန်လဲလို့တမ်းမအောင်ရာပြတ်တက်နိုင်မလဲကွမင်းကလူငယ်ဆိုတော့ကိုယ့်စိတ်ကိုဘယ်ထိနိုင်မလဲကွကြေပါကွာပြီးခဲ့တာတွေကပြီးခဲ့ပြီပဲဘာမှစိတ်မကောင်းဖြစ်မလဲဟုတ်ပြီလားဗိုင်းထုံးလုတ်ပုံမဟုတ်တာတော့ကျုပ်သိပါတယ်ဒါမဲ့ကျုပ်ကတအားပြောလိုက်မိလို့တကြီးကကြေပါကွာကိုဘထုံးကလည်းမင်းကိုဘွေယူမဲ့လူမဟုတ်ပါဘူးကွဩဟိုမနေ့ပံကြရင်ငါကိုဘထုံးအိမ်ကိုသွားအောင်ပါအဲ့ဒီကြရင်မင်းလိုက်ခဲ့ပေါ့ကွာဟုတ်ဒီကျော်လိုက်ခဲ့မယ်အေးအေး